Adonai Blake. Adonai Blake ကို Plato Clan လို့လည်းခေါ်ကြပါတယ်။အာရှနိုင်ငံအချို့ Egypt, Greece နဲ့ Italy နိုင်ငံတွေမှာဖြစ်ပွားခဲ့တဲ့ကပ်ရောဂါဆိုးကြီးတစ်ခုလည်းဖြစ်ပါတယ်။165 AD မှာဖြစ်ခဲ့တာကြောင့်ရှေးအကျဆုံးနဲ့ဦးဆုံးမှတ်တမ်းတင်နိုင်ခဲ့တဲ့ကပ်ရောဂါတစ်ခုဖြစ်တယ်လို့ပြောလို့ရပါတယ်။အဲ့ဒီရောဂါကို Plague ရောဂါလို့မသတ်မှတ်ခဲ့ပဲကြောက်ကြီးရောဂါဒါမှမဟုတ်ဝတ်သက်ရောဂါလို့ပဲသတ်မှတ်ခဲ့ကြပါတယ်။အရန်ရှိကြလုံးတဲ့အချိန်ခါမှာဖြစ်ခဲ့တဲ့ယောဂါတစ်ခုဖြစ်တာကြောင့်ဖြစ်ပွားခဲ့ရတဲ့အကြောင်းရင်းကိုတော့မရှာဖွေနိုင်ခဲ့ပါဘူး။အနည်းဆက်ဆုံးအနေနဲ့ AD 165လောက်မှာမီဆိုပိုတေးမီးယားကနေရောမကိုပြန်လာခဲ့တဲ့စစ်သားတွေစီကစကူတာလို့ခန့်မှန်းရပါတယ်။အန်တိုနိုင်းပလေးဟာလူပေါင်း5သန်းတည်ဆုံးခဲ့ပြီးအဲ့ဒီခေတ်ရောမအင်ပါယာရဲ့လူကြီး3ပုံပုံခန့်ကိုတည်ဆုံးစေခဲ့တဲ့အတွက်ကပ္အဆိုးအဆုံးကပ်ယောဂါတစ်ခုဖြစ်ခဲ့ပါတယ်။ Justinian Blake.Player Justinian လို့ခေါ်တဲ့ Justinian Plague Yoga ဟာ Byzantine လို့ခေါ်တဲ့အရှေ့ရောမ Empire, Ionian Empire, Constantinople လို့ခေါ်တဲ့ရောမ Empire ရဲ့မြို့တွေနဲ့မြေထဲပင်လယ်စိတ်ကမ်းမြို့တွေမှာစတင်ဖြစ်ပွားခဲ့တဲ့ Plague Yoga တစ်မျိုးပဲဖြစ်ပါတယ်။စိတ်ကမ်းမြို့တွေကသင်္ဘောတွေမှာရှိတဲ့ကြွက်ကနေတဆင့် Plague Yoga ဖြစ်ပွားခဲ့တာပဲဖြစ်ပါတယ်။ဒီ Yoga ကတော့ကမ္ဘာပထမအဆုံး Plague Yoga လို့သတ်မှတ်ခဲ့ပါတယ်။လူပေါင်း25သန်းသေဆုံးခဲ့ပြီးအဲ့ဒီခေတ်ကကမ္ဘာလူကြီးရဲ့၄ဘုံတဘုံကသေဆုံးခဲ့တာပဲဖြစ်ပါတယ်။Doubleder ဒါမှမဟုတ်ရင် The Great Mortality လို့ခေါ်တဲ့ကူးစက်ယောဂါဟာ1348ခုနှစ်ကနေ1352ခုနှစ်တွင်ဥရောပတိုက်မှာဖြစ်ပွားလာခဲ့တာပဲဖြစ်ပါတယ်။မှတ်တမ်းများရအဲ့ဒီပလိတ်ဘူးဟာကြွက်တည်ရဲ့ကိုယ်ပေါ်မှာရှိတဲ့တန်းတွေကနေတဆင့်စတင်ကူးစက်ပြန့်နှံ့ခဲ့တာပဲဖြစ်ပါတယ်။ယောဂါဘူးရှိတဲ့ကြွက်တည်ကသင်္ဘောနဲ့တနေရာကနေတနေရာကိုကူးတန်းရာကနေပြန့်ပွားခဲ့တာပဲဖြစ်ပါတယ်။ပေါက်ဖွားမှုနှုန်းမြန်ဆန်တဲ့ကြွက်တည်ကသင်္ဘောတွေစိုက်ခဲ့တဲ့စိတ်ကန်းတွေမှာဆက်လက်ပေါက်ဖွားပြီးကြွက်တွေကနေတဆင့်လူပေါင်းများစွာကိုပလိတ်ယောဂါဘူးကူးစက်ခဲ့တာပဲဖြစ်ပါတယ်။အာရှကလည်းစတင်ခဲ့ပေမဲ့အချိန်ခဏလေးတွင်မှပဲတိုက်ကြီး၃တိုက်ကိုပြန့်နှံ့ကလူတွေအများကြီးတည်ဆုံးခဲ့ရတာပဲဖြစ်ပါတယ်။လူပေါင်း85မီလီယံကနေ200မီလီယံတွင်တည်ဆုံးခဲ့ကြရပြီးလူသမိုင်းတစ်လျှောက်အဆိုးအဝါဆုံးကပ်ယောဂါတစ်ခုဖြစ်အမည်တွင်ကျန်နေခဲ့ပါတယ်။ The Third Cholera Pandemic သုံးချိန်မြောက်ကာလဝန်ယောဂါဒွမ်ဟုတ် The Third Cholera Pandemic လို့ခေါ်တဲ့ကာလဝန်ယောဂါကတော့1864ခုနှစ်ကနေ1869ခုနှစ်တွင်အိန္ဒိယနိုင်ငံကလေစတင်ကူးစက်ပြန့်ပွားခဲ့တာပဲဖြစ်ပါတယ်။အဲ့ဒီကာလဝန်ယောဂါဟာမတန်တဲ့ရေကနေကူးစက်တယ်ဆိုတဲ့အချက်ကိုအင်္ဂလန်နိုင်ငံကဆေးပညာရှင်ဂျွန်စနိုးကစတင်တွေ့ရှိခဲ့ပါတယ်။ဒါပေမဲ့လည်းကပ်ယောဂါဆိုးကြီးကတော့အိန္ဒိယနိုင်ငံဂင်းကမြစ်ကနေတဆင့်တစ်ကမ္ဘာလုံးကိုပြန့်နှံ့သွားခဲ့ပါတယ်။ရုရှားနိုင်ငံမှာလူပေါင်း1မီလီယံခန့်သေဆုံးခဲ့ပါတယ်။အင်္ဂလန်နိုင်ငံမှာလူပေါင်း 23,000 ခန့်တည်ဆုံးခဲ့ပါတယ်။အာရှဥရောပနဲ့အမေရိကတိုက်မှာရှိတဲ့နိုင်ငံများမှာလည်းတည်ဆုံးသူဥယျာဉ်များပြီးဆိုးဝါးတဲ့ရောဂါတစ်ခုဖြစ်ခဲ့ပါတယ်။ရုရှားဖလူသို့မဟုတ်အေးရှားဖလူလို့ခေါ်ကြတဲ့ရောဂါဟာတုတ်ကွေးပိုးကြောင့်ဖြစ်ရတဲ့ရောဂါတစ်ခုပဲဖြစ်ပါတယ်။ကပ်ရောဂါဆိုးကြီးကတော့1889ခုနှစ်ကနေ1890ခုနှစ်တွင်အဆိုးအဝါဆုံးဖြစ်ခဲ့တဲ့ကပ်ရောဂါတစ်ခုပဲဖြစ်ပါတယ်။1890ခုနှစ်မှာအပိသက်ပြောက်ကင်းသွားတာမျိုးမဟုတ်ပဲ1892ခုနှစ်မတ်လမှဇွန်လတွင်1892ခုနှစ်နိုဝင်ဘာလမှ1892ခုနှစ်ဇွန်လတွင်1893ခုနှစ်နဲ့1894ခုနှစ်စောင်းရာသီကာလအတွင်းများနဲ့1895ခုနှစ်အစောပိုင်းကာလတွေမှာလည်းဖြစ်ပွားခဲ့ပါတယ်ဒီရောဂါပိုးတွေဟာ influenza A က H1N1 အမျိုးအစားနဲ့ H2N2 အမျိုးအစားနှစ်မျိုးကြောင့်ဖြစ်ပါတယ်နောက်ပိုင်းမှာ H3N8 လို့ခေါ်တဲ့အမျိုးအစားတစ်တမျိုးကိုလည်းတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ရုရှားနိုင်ငံကနေစတင်တွေ့ရှိခဲ့တာဖြစ်ပြီး Public Transportation ကနေတဆင့်ကူးစက်ပြန့်ပွားတာပဲဖြစ်ပါတယ်။19ရာစုရဲ့လူနစ်ထူထပ်မှုကြောင့်လူပေါင်းများစွာကူးစက်ခံရပြီးတည်ဆုံးသူမှလည်း1မီလီယံကျော်ထိရှိခဲ့ပါတယ်။ The Sick Cholera Pandemic 6ချိန်မြောက်ကာလဝန်ရောဂါဒွန်းဖို့ The Sick Cholera Pandemic ကလည်း3ချိန်မြောက်ကာလဝန်ရောဂါနဲ့အတူတူပဲဖြစ်ပါတယ်။1899ခုနှစ်မှာ1923ခုနှစ်တွင်အိန္ဒိယနိုင်ငံမှာစတင်ပြန့်ပွားခဲ့တာပဲဖြစ်ပါတယ်။ဒီကပ်ယောဂါဟာအရှေ့အလယ်ပိုင်းမြောက်အမေရိကဥရောပအရှေ့ပိုင်းနဲ့ရုရှားနိုင်ငံတို့ကိုပြန့်နှံ့သွားခဲ့ပြီးလူပေါင်း8သိန်းကျော်တည်ဆုံးခဲ့ပါတယ်။အမေရိကန်နိုင်ငံမှာလည်းကူးစက်ခံခဲ့ရပါတယ်။ဒါပေမဲ့အမေရိကန်နိုင်ငံကတော့3ချိန်မြောက်ကာလဝန်ရောဂါဖြစ်ပွားခဲ့တဲ့အချိန်တွေကဖြစ်စဉ်တွေကိုကြည့်ပြီးကြိုတင်ကာကွယ်မှုတွေပြုလုပ်နိုင်ကြကြောင်းလူ11ဦးသာတည်ဆုံးပြီးထိခိုက်မှုနည်းခဲ့ပါတယ်။ကျွန်တော်အခုပြောပြသွားတာကတော့ကမ္ဘာကပ်ယောဂါ12မျိုးတည်းက6ခုရဲ့အကြောင်းကိုပြောပြသွားတာပဲဖြစ်ပါတယ်။လိုအပ်ချက်များနဲ့သိလိုတာများကိုလည်းကွန်မန့်မှာပေးပြီးမေးလို့ရပါတယ်။နောက်တစ်ပတ်မှလည်းကြံရှိတဲ့ကပ်ယောဂါ6ခုအကြောင်းကိုထပ်မံတင်ဆက်ပြီးပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ပျော်ရွှင်သောနေ့လေးဖြစ်ပါစေခင်ဗျာ။